ရေသက်ကြီးတို့အားလုံးပဲမင်္ဂလာပါကျွန်တော်တို့ရန်ကုန် Insight Channel လေးကနေပြီးတော့မှပြန်လည်ကြိုဆိုလိုက်ပါတယ်တိုးတက်ပြောင်းလဲဤပညာတွေနဲ့အတူအသေးအသေးတော့ဤပညာတွေဟာတရက်ပြီးတရက်များပြားလာပါတယ်စမတ်ဖုန်းဈေးကွက်ဟာကမ္ဘာမှာအလွန်လှေမြန်တဲ့ဈေးကွက်ဖြစ်ပြီးတော့သူငါအများမျက်စိကျနေရကနေကုမ္ပဏီတွေကလည်းသူတို့ဖုန်းတွေကိုအမျိုးမျိုးထုတ်ရင်းနဲ့ကြော်ညာတွေနဲ့ဆွဲဆောင်ပါတယ်အဓိကအနေနဲ့ကတော့ဖုန်းဝင်ကြည့်ရမှာကတော့ကိုကြိုက်တဲ့ဖုန်းနံပါတ်ကိုသိအောင်လုပ်ပါပြောချင်တာကိုဝင်မှာကဝီဘိုပဲထားမှာတော့ဝီဘိုပဲတည်ထားလို့မရဘူးဝီဘိုဘာမျိုးစားလဲဆိုတာကိုသိအောင်အရင်လုပ်ရမှာပါဥပမာကတော့ V9 စသည်ပေါ့ပြီးရင်တော့ Google မှာကိုဝင်မဲ့ဖုန်းကိုရိုက်လာရင်သူ့ရဲ့အချက်လက်တွေတက်လာပါတယ်မိမိလိုချင်တဲ့ဖုန်းမျိုးစားအကြောင်းကိုအသေးစိတ်အတိအကျသိချင်ရင်တော့ https://m.gsmarena.com ဆိုတဲ့ website ထဲကိုသွားပြီးတော့ရှာလိုက်ပါအသေးစိတ်အချက်လက်နဲ့ review ဇင်းနှုန်းတွေကိုပါကြည့်လို့ရပါတယ်ဒါပေမဲ့ကိုယ်နိုင်ငံကိုလာတဲ့မော်ဒယ်နဲ့အခြားအနောက်နိုင်ငံတွေကိုရောင်းချတဲ့မော်ဒယ်တွေမှာပါဝင်တာတွေကတော့အနည်းငယ်တော့ကွာခြားချက်ရှိနိုင်ပါတယ်။ GSR Marina တဲကချက်လက်တွေကို screen shot ရိုက်ပြီးတော့တိတ်ထားလိုက်ပြီးကောင်းလာမှကောင်းလာလေးလာနိုင်ပါတယ်။ဒါကတော့အခြေခံကြပါတယ်။နောက်တစ်ခုကတော့အရေးကြီးဆုံးအချက်ပါပဲ။ဖုန်းတစ်လုံးမှာအရေးကြီးဆုံးအရာ5မျိုးရှိပါတယ်။ Number 1 CPU Number 2 GPU Number 3 RAM Number 4 ROM Number 5 Display နံပါတ်6ကတော့ battery နံပါတ်9ကတော့ camera နံပါတ်10ကတော့အားသားတွေပါပဲ CPU ပထမအနေနဲ့ CPU ပါသူကတော့ဖုန်းရဲ့ engine မှာသူ့ကိုတော့ဖုန်းတွေမှာအတွဲလိုက်ထည့်ပေးထားပါတယ်အရင်ကတော့နှစ်တွဲလောက်ပဲထည့်နိုင်ပေမယ့်အခုမှတော့10တွဲထိထည့်နိုင်ပါပြီအရင်သွေးမြင့်စွမ်းဆောင်ရည်ကောင်းဖုန်းတစ်လုံးမှာအနည်းဆုံးအတွဲ10ခုကနေပြီးတော့မှ10ခုအထိပါပါတယ်ဒါပေမဲ့အတွဲများတိုင်းလည်းအကောင်းမဟုတ်ပါဘူးအတွဲတွေကိုနေပညာလောကရဲ့အခေါ်ကတော့ခိုးလို့ခေါ်ပြီးတော့ Joule Core CPU နဲ့တွင် Quad Core 4တွင် Tensor Core 6တွင် Ultra Core 10တွင် Decca Core 10တွင်စသဖြင့်ကနေပညာအခေါ်ကိုပါဥပမာသူ့မှာ CPU ကဘာလဲဆိုတာသိကြရင်တော့ Ultra Core 1.6 GHz စသဖြင့်ကိုဖော်ပြပါမယ်ဒါဆိုရင်တော့ Engine 6ပိုင်း10ခုနဲ့1.6 GHz မြန်နှုန်းဆိုတာသိပါပြီနောက်တစ်ခုကတော့ engine ပါအပေါ်ကဟာကတော့ engine သဘောကိုရေးတွက်ပြတာခုက engine ရဲ့အစဉ်အတန်းပေါ့ဥပမာဆိုင်ကယ်မှာဆိုရင်တော့ Honda ကန်ပိုစသည်ပေါ့ဖုန်း CPU ကော engine တွေကိုတော့ထုတ်လုပ်တာကတော့ Snapdragon USA Samsung Huawei MTK iPhone company တွေပါဒီထဲမှာတော့အများဆုံးသုံးပြီးတော့ဈေးကြီးတာကတော့ ST Snapdragon ပါသူကအမေရိကန်အခြေစားရိုးရိုး engine ကုမ္ပဏီဖြစ်ပြီးတော့သူတို့ကုမ္ပဏီကချစ်တွေအားဈေးကြီးသလိုအရှိသေးလဲကောင်းပါတယ်။ဒါပေမဲ့သင်ဝယ်မဲ့ဖုန်းက SD ချစ်ကိုအသုံးထားမယ်ဆိုရင်တော့ 660 လောက်အသုံးထားမှစဉ်းစားဝယ်သင့်ပါတယ်။ဘာဖြစ်လို့လဲဆိုတော့သူလည်းအားလုံးမကောင်းပါဘူး။အနည်းဆုံး 660 engine ထည့်ပေးထားမှဝယ်သင့်ပါတယ်။နောက်ဆုံးတွက် CPU ကတော့ Snapdragon 855 ပါ။နောက်တစ်ခုကတော့ Samsung ချစ်ဖြစ်တဲ့Asino CPU တွေပါသူကတော့အားလုံးတည်ပြီးသားပါဖုန်းကုမ္ပဏီတကူသူကိုယ်တိုင်ဖုန်းထုတ်ပြီးတော့သူတို့ကိုယ်တိုင်ဖုန်းအင်ဂျင်တွေမှန်ပြင်တွေထုတ်ပါတယ်အဲ့ဒါဆိုရင်တော့ 7870 အင်ဂျင်နဲ့အထက်ကိုပဲရွေးတင်ပါတယ် Huawei chip ကတော့တိတ်အကောင်ကြီးမဟုတ်ပေမဲ့မညံ့ပါဘူး Huawei ရဲ့အကောင်ဆုံးအင်ဂျင်ကတော့ Kirin 950 အင်ဂျင်ပါ MTK သူကတော့ဟောင်ကောင်အခြေစိုက်အင်ဂျင်ပါသူဆိုရင်တော့ဈေးလဲချို့တယ်လို့အရင်တွေးရလဲနောက်ပိုင်းမှာအများကြီးကောင်းလာပါပြီ။သူဆိုရင်တော့ Helio P60 ကတင့်တော်ပါတယ်။နောက်တစ်ခုကတော့ GPU ဆိုတာသူကလည်းဖုန်းရဲ့ engine လိုပဲအလွဲမှတ်ထားပါ။သူကတော့ဖုန်းအတွက် CPU တွေချက်ပို့ပြီးတော့အလုပ်လုပ်ပေးရပါတယ်။ GPU ဟာ graphic တွေကိုဖန်တီးပါတယ်။ဥပမာအရင်တွေးမြင့်ခင်းတွေရုပ်ပုံတွေကိုလင်းမြန်စွာလဲပတ်စေပါတယ်။ GPU မြန်နှုန်းကိုတော့ close speed နဲ့တိုင်းတာပါတယ်။သူ့အပြင်တိုင်းတာတဲ့နည်းတစ်ခုလည်းရှိပါသေးတယ်။Gigaflop ပါမယ်. Gigaflop ဟာတစ်စက္ကန့်မှာလုံးနိုင်တဲ့စွမ်းအားကိုတိုင်းတာနိုင်ပါနေ။ဒီတိုင်းတာမှုနှစ်ခုစလုံးမှာကောင်းနေဆိုရင်တော့ဝယ်သိင်းတဲ့အင်ဂျင်ပါပဲ။ဝယ်သိင်းတဲ့ပုံမှန်မြန်နှုန်းကတော့ Z50 MHz ပြီးတော့ 130 Gigaflop ဆိုရင်တော့ပုံမှန်မြန်နှုန်းပါပဲ။ 750 MHz နဲ့ 567 Gigaflop ဆိုရင်တော့တော်တော်ကိုမြင့်နေအခြေပဲပါ။ဒီနေရာမှာ Clock Speed ထက် Gigaflop ကိုကြည့်ပြီးတော့ဝယ်သိင်းပါနေ။Gigaflop နဲ့ပြီးတော့ close speed တွေက GPU ကနည်းနည်းနှိမ့်တာတွေ့ရပါတယ်။ပြောချင်တာကတော့ Gigaflop များရင်ပိုကောင်းပါတယ်။နောက်တစ်ခုကတော့ RAM ။ RAM ဆိုတာကတော့ဖုန်းရဲ့လင်းမြန်ချက်တွေဖြစ်လာအောင်အထောက်ပံ့ပေးတဲ့ချစ်ပြားလေးပါ။အများကြီးတော့စဉ်းစားပြမရှိပါဘူး။ RAM ကတော့များလေကောင်းလေပါပဲ။ဒါပေမဲ့အပေါ်က CPU, GPU တွေမကောင်းရင်တော့ RAM ဘလောက်များများဖုန်းကနှိမ့်နေမှာပါပဲ။အနည်းဆုံး RAM က 3GB ဒါမှမဟုတ်
4 GB ဆိုရင်တော့ရပါပြီ။တကယ်လို့ RAM ကများပြီးတော့ CPU သေးနေရင်တော့ဖုန်းကမမြန်ဘဲနဲ့ပိုလေးတက်ပါတယ်။ RAM ကမြန်မြန်ပြေးချင်နေ CPU ကမလိုက်နိုင်ဖြစ်နေတာပေါ့။ RAM ကပြောရလောက်အောင်အဓိကမကြပါဘူး။အဓိကကတော့ CPU, GPU ပါ။ RAM ကတော့4 GB ဆိုရင်ရပါတယ်။နောက်တစ်ခုကတော့ ROM ရုံကတော့အားလုံးသိပေးတာပါ phone store ပါသူကတော့အများလေးကောင်းလေးနည်းလေးစဉ်းကျင်ရလေးပါပဲအနည်းဆုံးကတော့ကိုယ်ဝယ်မဲ့ဖုန်းမှာ 30GB 30GB ရှိတယ်ပါလေ 63GB ဆိုရင်တော့နည်းနည်းစိုးရင်ရနေပြီ 8GB ဆိုရင်တော့ထူခွဲမိမှာပါဘာလို့လဲဆိုတော့သူကဓာတ်ပုံလေးမရိုက်နဲ့ဖုန်းကပြည့်နေပြီစဉ်းကျင်ရတာပေါ့မှတ်ထားရမှာက CPU GPU ပါပဲကျန်တဲ့မှန်ပြင်းလို့စားတဲ့နည်းပညာကတော့ဖုန်းထုတ်သူနဲ့ပဲဆိုင်တယ်အင်ဂျင်နဲ့မဆိုင်ပါဘူးနောက်တစ်ခုကတော့ display display မှာအကောင်းဆုံးကတော့ full HD နဲ့ကအကောင်းဆုံးပါ AMOLED ဆိုရင်တော့အကောင်းဆုံးပါရုပ်ထွက်ကြည်လင်ပြတ်သားပြီးတော့ battery အစားလည်းတတ်တာပါတယ် NG ကထုတ်တဲ့ OLED display တွေကအကောင်းပါတယ်ရိုးရိုး LCD နဲ့ဆိုရင်တော့ full HD နဲ့ဆိုရင်တော့ video တွေ game တွေဆိုရတာအရင်ရုပ်ထွက်ကောင်းပါပါဖုန်းရဲ့အပေါ်ကအမှန်ပြင်ကိုအခြေအားစင်းရအနည်းဆုံးဖြစ်အောင်ကာကွယ်ပေးခြင်းနဲ့ဆိုရင်တော့ Gorilla Glass ဆိုတာအုပ်ထားတဲ့ display ပါတာဝယ်ပါလို့အကြံပေးခြင်းပါတယ်ဇူယိုတက်စာရဲ့ Gorilla Glass ကချစ်ရမထင်တာကိုကာကွယ်ပေးနိုင်ပါတယ်။နောက်တစ်ခုကတော့ကင်မရာ။ဓာတ်ပုံရိုက်တာဝါသနာပါရင်တော့ကင်မရာ MB များများကိုရွေးတင်ပါတယ်။ 30MP, 48MP စသဖြင့်ရွေးချယ်တင်ပါတယ်။ဒါပေမဲ့တချို့ဖုန်းတွေမှာကင်မရာက MB နဲ့လည်းမဆိုင်ပါဘူး။မရွေးချယ်တတ်ရင်တော့ MB ကိုပဲကြည့်ပါလို့ပြောချင်ပါတယ်။နောက်ဆုံးတစ်ခုကတော့ Battery။battery ကတော့ကြာကြာသုံးမယ်ဂိမ်းဆော့မယ်မနာတဲ့သုံးကျင်တဲ့လူတွေအတွက်ကတော့ battery ampere များများဝယ်ပါလို့အကြံပေးချင်ပါတယ်။4000 ampere ကျော်လောက်ဆိုရင်တော့တော်တော်သုံးလို့ခံပါတယ်။ Okay ပါဒီနေ့တင်ဆက်ပေးခဲ့တဲ့အကြောင်းအရာလေးကတော့ဒီလောက်ပါပဲ။နောက်ထပ်လေးနည်းပညာနဲ့ online ဝေချာနည်းတွေကိုဆက်လက်တင်ပေးမှာမို့လို့ကျွန်တော်တို့ရဲ့ channel လေးကို like and subscribe လုပ်ခဲ့ပေးကြပါဦး။